စက်တမာလ10ရက်နေ့ညကတောင်တွင်ကြီးမြို့မှာဖြစ်ပွားခဲ့တဲ့လူစုလူဝေးနဲ့စုပူမှုဖြစ်စဉ်က9ဦးကိုဖမ်းမိထားပြီးကြံရှိသူတွေကိုလည်းဆက်လက်ဖောက်ထုတ်ခါဥပဒေနဲ့ညီအရေးယူသွားမယ်လို့အစိုးရသတင်းထုတ်ပြန်ရေးကော်မတီကထုတ်ပြန်ပါတယ်။စုပူမှုဖြစ်စဉ်မှာပါဝင်ပတ်သက်ခဲ့တဲ့နှင်းကိုကိုလင်းခေါ်နှင်းကိုကိုကိုစက်တမာလ10ရက်နေ့ညကဖမ်းဆီးရမိခဲ့ပြီးတဲ့နောက်ဒီကနေ့စက်တမာလ17ရက်နေ့နံနက်ပိုင်းမှာတောင်တွင်ကြီးမြို့ရွှေအိုးနှင့်ရက်ကွက်မှာနေထိုင်တဲ့အဖဦးမာရဲ့သားဖြစ်သူအသက်33နှစ်အရွယ်ဆိုသူနဲ့အဖဦးလာအောင်ရဲ့သားအသက်22နှစ်အရွယ်သိန်းစံထေရွှေကြောင်အင်းတရက်ကမှနေထိုင်တဲ့အဖဦးတင်မောင်လေးရဲ့သားအသက်28နှစ်အရွယ်နိုင်အောင်ထက်နဲ့အဖဦးအောင်ကျော်မိုးရဲ့သားအသက်18နှစ်အရွယ်စီတူအောင်တို့ကိုထပ်မံဖမ်းဆီးရမိခဲ့တာဖြစ်ပြီးသူတို့၅ဦးကိုထိန်းသိမ်းကစီစစ်မေးမြန်းနေရလို့သတင်းထုတ်ပြန်ကြမှာပါရှိပါရယ်။အဲ့ဒီဖြစ်စဉ်ကြောင့်ဦးစိုးမြင့်လေးဆိုသူရဲ့ LINE သစ် Mobile Phone နဲ့အပိုပစ္စည်းအယောင်ဆိုင်စီစစ်ဆဲဖြစ်တဲ့ကိုဟာနေရဲ့လက်ဖေးဆိုင်ဒေါ်မျိုးမျိုးဝင်းရဲ့ကုံစုံဆိုင်ကိုအောင်ဝင်းရဲ့ဤရတနာဖြူထမင်းဆိုင်ဦးမြင့်စိုးရဲ့ကွန်ရခုံဦးတန်းလှရဲ့နေအိမ်ဦးအေးလွင်ရဲ့နေအိမ်နဲ့ဦးမွတ်ကြရဲ့နေအိမ်တို့ပျက်စီးမှုဖြစ်ပေါ်ခဲ့တယ်လို့သတင်းထုတ်ပြန်ကြမှာပါရှိပါရယ်။ဖြစ်စဉ်မှာတောင်တွင်းကြီးမြို့အုံတော်တရက်ကွက်တောင်တွင်းကြီးမကွေးကားလမ်းမပေါ်မှာရှိတဲ့နေအိမ်ကိုစက်တမာလ10ရက်နေ့ညပိုင်းကမျက်နှာမှာနှာခေါင်းစီးထားတဲ့စီစစ်ဆဲလူငယ်50ခန်းကဂဲရီနဲ့ပြစ်ပေါက်ခဲ့တယ်လို့သိရပါရယ်။အဲဒီနောက်နိုင်ငံတော်တချင်းကိုတီးဆူကြွေးကြော်ကရွှေကြောင်အင်းတရက်ကွက်မှာရှိတဲ့ဗလီဘက်ကိုထွက်ခွာသွားခဲ့ပြီးည7နာရီခန့်မှာမကွေးတောင်တွင်းကြီးကားလမ်းရွှေကြောင်ပင်နှင့်ရက်ကွက်မှာရှိတဲ့ဗလီတကားကို၎င်းည7နာရီနဲ့15မိနစ်ခန့်မှာအဲ့ဒီကားလမ်းဘေးမှာရှိတဲ့တမအာဇီဝစတိုးဆိုင်ကို၎င်းဂဲရီနဲ့ပြစ်ပေါက်ခဲ့တယ်လို့သိရပါရယ်။ဖြစ်စဉ်တွေကြောင့်ည9နာရီခန့်မှာဗလီရဲ့မြောက်ဖက်မကွေးတောင်တွင်ကြီးကားလမ်းမပေါ်မှာလေးကွာတွေကြောက်ခွဲတွေကင်ဆောင်ထားတဲ့လူ80ခန့်ဗလီရဲ့အရှိတောင်ဘက်လမ်းမပေါ်မှာလာရောက်ကြီးရှုတဲ့လူ400ခန့်စုဝေးလာတဲ့အတွက်လုံခြုံရေးတပ်ဖွဲ့ဝင်တွေကလူစုခွဲဖို့အတန်ချဲ့ဆက်တဲ့အကြိမ်ကြိမ်တတိပေးခဲ့ပေမဲ့လူစုမခွဲလို့လုံခြုံရေးတပ်ဖွဲ့ဝင်တွေဟာညာတန်ပေးပြီးတိုင်းတွေနဲ့တွန်းထုတ်ခဲ့ရည9နာရီမိနစ်30ခန့်မှာလူစုခွဲထွက်ပြေးသွားခဲ့တယ်လို့သိရပါဗျ။ဖြစ်စဉ်မှာပါဝင်သူတွေကိုဆက်လက်ဖော်ထုတ်လျက်ရှိပြီးလူအုပ်စုနဲ့မတိမငင်ဖြစ်စေဖို့ဆောင်ရွက်ခဲ့သူတွေအားလုံးကိုဥပဒေနဲ့အညီအရေးယူဆောင်ရွက်သွားမှာဖြစ်ကြောင်းအခုဖြစ်စဉ်ကိုဥပမာထားပြီးပြည်သူတွေအနေနဲ့နိုင်ငံတော်လုံခြုံရေးနဲ့ဒီနေ့အေဂျင့်ရဲ့အတွက်တတိရှိရှိအစဉ်ချင်းသုံးသပ်ပြီးပိုးပေါင်းဆောင်ရွက်ပေးကြဖို့လဲအစိုးရကတိုက်တွန်းထားပါတယ်။